ဖေကျွန်းစုတွင်တရားမဝင်ငါဖက်နာကန်နီဝင်ဆွဲတာတွေကြောင့်မယိုးဖလာတက်ငါလုပ်ငန်းများပြတ်စီလာနေပြီးရရှိအတွက်တရံဇာတာတွေထိန်းသိမ်းမှုလုပ်ငန်းရှင်တွေပါပူးပေါင်းပါဝင်မှုလိုအပ်လာတယ်လို့ဒေသခံများနဲ့အရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်။တနင်္လာရီကန်ယူရန်ဒေသတွင်အထူးသဖြင့်ဖေကျွန်းစုမှာတရားမဝင်ငါဖန်ခြင်းလုပ်ငန်းများကိုနှီးမျိုးစုံနဲ့လုပ်ကိုင်နေကြသလိုငါဖန်လှေကြီးတွေကလည်းဒေသခံတက်ငါတွေလုပ်ကိုင်နေတဲ့ကန်နီရေပြင်တွေအတွင်းကိုလာရောက်ငါခိုးဖန်တာတွေပုံမှုလုလာကြတယ်လို့သိရပါတယ်။ငါဖန်လေကြီးအချို့မှာလေအမီဖုံးအုပ်ပြီးကန့်သက်ရေပြင်းများမှာငါခိုးဖန်တာငါဖန်လေပုံလူတွေများစွာထားရှိတာတွေလည်းတွေ့ရတယ်လို့ OFI ငါတို့ရှေ့ဆောင်အနာကမှအမှုဆောင်အရာရှိဦးတင်ကိုကိုဦးကပြောပါတယ်OFI ကဒေသခံရေလုံသားအစုအဖွဲ့များကိုကြီးရွာများမှာလိုက်လံဖွဲ့စည်းပေးနေပြီးရေလုံသားများရဲ့အခက်အခဲများတရားမဝင်ငါးဖန်လုပ်ငန်းများကိုမရှိသေးဘူးဒေသခံတံခါးတွေများနဲ့ပူးပေါင်းလုပ်ကိုင်နေတယ်လို့သိရပါတယ်။ဘိတ်ကျွန်းစုတွင်တရားမဝင်ငါးဖန်လုပ်ငန်းများနဲ့ကန်နီဝင်ဆွဲခြင်းများကြောင့်နမဲကြီးဘိတ်ငပိပြုလုပ်တဲ့ဂွေးကောင်များရှားပါလာနေတယ်လို့မြို့ဖလာလုပ်ငန်းတစ်ခုဖြစ်တဲ့ငပုတ်ချောက်လုပ်ငန်းမှာလည်းရှားပါလာနေရလို့စခန်းတစ်ကြီးရွာမှာရေလုံငန်းလုပ်ကိုင်သူဦးဝင်းကိုကသူ့ရဲ့အထွေထွေကိုအခုလိုပြောပါတယ်။လူရွာမှာအခြေဆိုင်နဲ့ဆက်စည်းပါတယ်။အခြေဆိုင်နဲ့ဆက်မှာဟိုကျွန်တော်တို့အချီ6ရက်လောက်ဒီလိုငှက်ပဲမိကိုကြီးအသိမပွားကြောင်းယူနစ်ပေါ်တယ်ခင်ဗျအရင်ကတော့ကျွန်တော်တို့ငော့ပို့ပါမယ်ခုနောက်ပိုင်းမှာကျွန်တော်ငော့ဆောလာချေကြောင်းရဲ့ကျွန်တော်တို့ကျွန်တော်တို့ငော့ပတ်ပေါ်တဲ့နေရာမှာကျွန်တော်တို့ဗိတ်မှုရေးနေမြင်နေဒါကတ်မော့ယူရတယ်အနည်းဆိုကျွန်တော်တို့ယူရဒါငော့ပတ်ပေါ်တဲ့နေရာမှာသူကပိုက်ချလာဖမ်းတော့ပိုက်ချလာဖမ်းတော့ကျွန်တော်တို့ငော့ကကူရအောင်အရွယ်များခင်းမှာကတော့ငော့သေးသေးလေးလေးပေါ့ဟိုငော့လေမော့ဆက်လေမော့အပိလက်ပိတော့ဒီသူလူပိုင်ရလောက်ရေဆိုလက်ထောက်သားတော့ငော့လေသူပိုင်ရောဘိုက်ပွဲသေးသေးလောက်ဖမ်းတော့ကိုလို့ပေါ့ကတော့အရွယ်များခင်းငော့လေသူလူအောက်တော့သူလူပိုင်ရလောက်ရဖမ်းစီးပြီးတော့တာဖျန်းတော့ကျွန်တော်တို့ငော့အရွယ်များခင်းဆုတ်ဆုတ်မှုဖြစ်ပေါ့ဘေကျွန်းစုရေပြင်တွင်ထိုင်းနိုင်ငံမှာငါးဖန်းလီများမှာတရားမဝင်လာရောက်ငါးဖန်းခြင်းများပြုလုပ်လေရှိသလိုငါးဖန်းလီတချို့ကလည်းမြန်မာအမည်ခံကမြန်မာပင်လယ်ပြင်တွင်ငါးဖန်းစီးကိန်းထားတဲ့လုပ်ငန်းများစွာရှိနေလို့သိရပါတယ်။